ဒါကတော့ဥဒမပန်းညံပေါ့လေဥဒမပန်းညံဆိုတာကအရင်တုန်းကတော့ဒီပန်းညံကိုကန်တိုမန်ပန်းညံလို့ခေါ်တာပေါ့ကန်တိုမန်ဆိုတာကတော့အင်္ဂလိပ်လိုကတော့စစ်စခန်းချတဲ့နေရာပေါ့အင်္ဂလိပ်ကဒီဟာကိုဥဒမပန်းညံလို့ဘယ်တော့မှမခေါ်ဘူးဒါပေမဲ့လွတ်လပ်ရေးရတဲ့ခါမှာအဲဝန်ကြီးချုပ်ဦးနုလက်ထက်မှာဒီပန်းညံကိုဥဒမပန်းညံဖြစ်ပြောင်းလဲမယ်ဆိုပြီးတော့ပြောင်းလဲလိုက်တာဒီမှာကျွန်တော်နိုင်ငံအတွက်ကတော့အများကြီးရေးပါတယ်ဆရာတော်တပါးဖြစ်ပါတယ်နောက်ပြီးတော့အကုန်လုံးလည်းဝန်သားမှုစိတ်တဲ့အပြည့်အဝခံစားနိုင်အောင်လို့ပြည်သူတွေကိုစိတ်တက်တက်ကြောက်အောင်လို့ကူညီပေးခဲ့တဲ့ဆရာတော်တယောက်ဖြစ်ပါတယ်ရှေ့ကနေရှေ့ဆောင်တန်းပြလောက်ခဲ့တာပေါ့နော်ဟုတ်